ဒီနေ့ဗီဒီယိုလေးမှာတော့ Carrie ကလွယ်ကူကူနဲ့မြန်မြန်ဆန်ဆန်လုပ်လို့ရတဲ့ hairstyle 6မျိုးအားလုံးနဲ့ share လုပ်ပေးသွားမှာဖြစ်ပါတယ်။ Carrie ငကိုစပင်းကနည်းနည်း baby hair ရှိပြီးတော့လှိုင်းလေးရှိပါတယ်။ဒါပေမဲ့ဒီဗီဒီယိုလေးမှာ Panasonic က hairstyle သုံးပြီးတော့ Carrie လုပ်နေကြ hairstyle 3မျိုးကိုအားလုံးနဲ့ share လုပ်ပေးမယ်နော်။ပထမ look အတွက်တော့ Carrie blow brush သုံးပါမယ်။သူကသုံးရအရင်လွယ်ပါတယ်။ Carrie ကိုခေါင်းဖီးလိုပဲလိုက်ဖီးလိုက်ရုံနဲ့စပင်းကလှိုင်းတွေမရှိတော့ဘဲနဲ့ဖြောင်းသွားမှာပဲဖြစ်ပါတယ်။စပင်ဖြောင်း style နဲ့ဆိုလို့ရှိရင် Carrie က accessory အများကြီးမသုံးမဲ့ hair clips လေးသုံးရတဲ့သဘောကျပါတယ်။ဒီထက်ပိုပြီး cute တဲ့ look လေးလိုချင်ရင်တော့အယောင်မတူတဲ့ hair clip နှစ်ခုတက်လိုက်ပါတယ်။ဒုတိယ look ကတော့စပင်အကုပ်လေးပဲဖြစ်ပါတယ်။အဲ့အတွက် Carrie roller brush လေးသုံးပါမယ်။လောရတော့အရင်လွယ်ကူပါတယ်။ Carrie စပင်ဖြားနားလေးတွေပဲလိပ်ပေးလိုက်လို့ရှိရင် Carrie လိုချင်တဲ့စပင်အကုပ်လေးရမှာပဲဖြစ်ပါတယ်။ Carrie စပင်အဖြောင်းအကောင်အောင်မလုပ်ချင်တဲ့နေ့ဆိုလို့ရှိရင်ဒီလိုစပင်အကုပ်လေးလုပ်ပါတယ်ဒီ hairstyle မှာ Carrie က look လေးပြောင်းနေလို့ရှိရင်စပင်ထိန်းနားလေးပဲ Carrie လုပ်ပြနေလို့ပေါ့နော်လိုက်ပြီးတော့꿰ပေးလိုက်ပါတယ်ပြီးတော့ clip အမဲလေးနဲ့တက်လိုက်ပါတယ်ဒီလိုတစ်ဖက်ထဲထားလို့ရပါမယ်စပင်ရှင်းရှင်းလေးကြိုက်တဲ့လူတွေအတွက်နှစ်ဖက်လုပ်လို့ရပါတယ်တတိယ hairstyle ကတော့စပင်အကောက်ပဲဖြစ်ပါတယ်အဲ့တော့ Carrie က air iron သုံးပါမယ်သူကပူချောင်းမဟုတ်ပဲ dryer ပုံစံလေးနဲ့ပဲမှုန့်နေရဖြစ်တဲ့အတွက် Carrie တို့ natural ဆန်ဆန် wave လေးရပါတယ်She said baby I am not afraid to die Push me to the edge All my friends are dead Push me to the edge All my friends are dead Push me to the edge All my friends are dead နောက်ဆုံး look ကတော့ Carrie တို့ဒီစပင်အကောက်ကိုမှတဝက်စီးမှာပဲဖြစ်ပါတယ်ဒီ hairstyle လေးကတော့မျက်နှာ shape လေးပို့ပြီးပေါ်စေလို့ Carrie ရတဲ့သဘောကျပါတယ်ကဲပဲ hairstyle လေးကြိုက်ဆုံးလဲဆိုတော့ Carrie ကို comment ထဲမှာပြောခဲ့ပေးပါနော်။ဆုံးဖြတ်ကြည့်ရှုပေးတဲ့သူတွေအားလုံးကျေးဇူးအများကြီးတင်ပါတယ်။